မင်္ဂလာပါရှင်အမေပြေကဘာဥပဒေရေးရအစီအစဉ်ကတင်ဆက်လိုက်ပါတယ်ဒီအစီအစဉ်ကလူမှုကွန်ရက်ကမေးလာတဲ့မေးခွန်းတွေတဲကနေတင့်တော်တာကိုရွေးချယ်ပြီးတော့ပြန်လည်တင်ဆက်ပေးတဲ့အစီအစဉ်ပါဒီတစ်ပတ်မှာတော့ကျမတို့ကိုမေးလာတဲ့မေးခွန်းတွေတဲကဒီမြေယာနဲ့ဆိုင်တဲ့ကိစ္စတွေကိုအဓိကစုစည်းပြီးတင်ဆက်ပေးမှာဖြစ်ပါတယ်ဒါကိုဖြေကြားပေးဖို့ဖိတ်ကြားထားတဲ့ဆရာကတော့ဒီမြေယာဥပဒေသုတေသီဆရာဦးမမောင်ညွတ်ပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါဆရာမင်္ဂလာပါဟုတ်ကဲ့ဒီတစ်ပတ်မှာသမီးတို့ကိုမေးလာတဲ့မေးခွန်းတွေတဲကပေါ့နော်သူကဗာမေးထားလဲဆိုရင်နစ်နာတဲ့သူတွေနေထိုင်နေတဲ့ခြံမြေခွက်ကိုပေါ့နော်မြေတိုင်းမဲ့နဲ့ပုံစံ105ထုတ်ပေးတာနဲ့ပြီးတော့စာချုပ်စာတမ်းမှတ်ပုံတင်ဌာနမှလက်မှတ်နဲ့တဲ့ဒီမြေစင်းဦးစီးဌာနမှရဲ့လက်ရေးလက်မှတ်တူညီမှုမရှိတာပေါ့နော်ပြီးတော့မြေပိုင်ဆိုင်တဲ့သူရဲ့အမည်နှမျိုးကွဲလွှမ်းနေပြီတဲ့တမိုးတွေရှော့ချပြီးတော့ပေါ့နော်မှတ်ပုံတင်အယောင်းဝယ်စာချုပ်တွေပြုလုပ်တာဟာတဲ့တရားဥပဒေနဲ့ညီညွတ်မှုရှိမရှိဆိုတာကိုဖြေကြားပေးစီလိုပါတယ်တဲ့ဒါကတော့တာချီလေးဘက်ကမေးလာတာပါဆယ်မြေတိုင်းမဲ့ပုံစံ105ထုတ်ပေးတာဟာဥပဒေနဲ့ညီသလားဆိုရင်တော့ကျွန်တော်တို့မြေစင်းလုံးလုံးများအရာဆိုရင်ညီပါတယ်အဘရုပ်လဲဆိုတော့မြေစင်းပုံစံ105ဆိုတာကအဲ့ဒီမြေစင်းဌာနမှာလက်ရှိအသုံးပြုနေတဲ့မြေပုံမှမိတူကူယူပြီးတော့မြေပုံသာဖြစ်ပါတယ်မြေတိုင်းပြီးတော့ထုတ်ပေးတဲ့မြေပုံမဟုတ်ပါဘူးဒီအတူရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကဟုတ်ကဲ့အဲ့တော့မြေစင်းဌာနမှာလက်ရှိတို့လက်ရှိနေမှာအသုံးပြုနေတဲ့မြေပုံမှမိတူကူယူပေးခြင်းဒီမြေစင်းပုံစံ105ဖြစ်တဲ့အတွက်ဒါကြောင့်မလို့အဲ့ဒီမြေစင်းပုံစံ105အပေါ်မှာလည်းအဲ့ဒီအကြောင်းကိုစာနဲ့ရေးဖော်ပြထားပါတယ်ဟုတ်ကဲ့ပါဒုတိယချက်ဖြစ်တဲ့စာရုပ်စာတမ်းမှတ်ပုံတင်ဌာနမှုလက်မှတ်နဲ့ရေးစင်းဥသိမှုရဲ့လက်မှတ်တူညီမှုမရှိဘူးဆိုတာကတော့နှစ်ခုဖြစ်နိုင်ပါတယ်ဟုတ်ကဲ့ပါဆရာပထမတစ်ခုကတော့ကျွန်တော်တို့ဝန်ထမ်းဆိုတာကသူကမြို့နယ်မြို့နယ်မှာအမြဲတမ်းစတင်ကနေပင်စင်ယူလက်ထိနေရတာမဟုတ်ပါဘူးဒီဂျာရူးတွေဟာအဲ့တော့ပြောင်းရွှေ့သွားတဲ့အတွက်အချိန်ကာလမတူတဲ့အခါမှာလူမတူလို့လည်းလေးလက်မှတ်မတူတာဖြစ်တယ်လို့ဟုတ်ကဲ့တဦးတည်းခါထိုးတယ်ဆိုရင်လည်းအချိန်ကာလကွဲပြားသွားတဲ့အခါမှာတဘောတဘာဘာရောက်တစ်ခါတည်းကြာရင်စင်နီယိုမှာကွဲပြားမှုလေးတွေဖြစ်လာတတ်ပါလေ။ဒါကိုမတူဘူးဆိုတာကတော့ကျွန်တော်တို့ကဘလူးကပဲပြောနိုင်တယ်ဆိုရင်မြုပ်ကင်းတပ်ဖွဲ့ CID ကလေးရေးပါတကူကပဲမတူဘူးလို့သဘောထားမှချေရရင်တော့ဒါတကယ်မတူဘူးဆိုရင်ဒါဥပဒေနဲ့မညီညွတ်မှုမရှိတဲ့စာရွက်စာတမ်းလို့ပြောလို့ရပါတယ်။မိမိဖာမိမိမျက်စိနဲ့မတူဘူးဆိုရင်တော့ကျွန်တော်တို့ကဥပဒေနဲ့ညီလားမညီလားဆိုကျွန်တော်ဖြေကြားပေးဖို့ခက်ပါတယ်။ဟုတ်ကဲ့ပါဆရာ။အဲ့တော့ကမြေပိုင်ဆိုင်သူအမည်နှမျိုးကွဲလွဲနေတယ်လို့ဆိုတဲ့နေရာမှာအဲ့ဒီမြေပိုင်ဆိုင်သူအမည်ဆိုတာကဘယ်ပေါ်မှအခြေခံပြီးပြောတာလဲဆိုတဲ့မျိုးကဘုံမှာမူတည်ပါတယ်အခုကတော့မြို့မြေဖြစ်တယ်လို့ဆိုရင်သူဒီဂရန်ရထားသူလားဒါမှမဟုတ်လိုင်စင်ရထားသူလားဒါမှမူတည်ပြီးတော့ကျွန်တော်တို့ကဂရန်ရထားတဲ့အမည်ကွဲလွဲနေမြေပိုင်ဆိုင်အမည်နှမျိုးကွဲလွဲနေတယ်ဆိုရင်ဂရန်ရတဲ့လူနဲ့စာချုပ်ချုပ်တဲ့သူနဲ့အမည်မတူလို့လားဒီကြားထဲမှာရက်စာချုပ်တွေဘာတွေရှိတယ်လဲဆိုတော့ကွင်းဆက်ပြည်ပြတ်နေတဲ့အခါမှာကျွန်တော်တို့ကဖြေရတာလေဒီမှာအခက်အခဲရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒါကတော့မြေပိုင်ဆိုင်သူဆိုတာသူခရံရထားတဲ့သူကပြောလာရင်တော့စာချုပ်ချုပ်တဲ့သူစာချုပ်ပါနာမည်နဲ့ခရံမှာပါတဲ့နာမည်နဲ့ကွဲလွဲနေဒါမိကုံမေးစရာတွေရှိကြပါတယ်ဟုတ်ကဲ့ပါဆရာဒါဆိုရင်မိကုံရှင်ကဒါမေးလာတဲ့မိကုံရှင်ကတော့သူအသိဆုံးပေါ့နော်ဆရာကနောက်ခုကတော့အဲ့ဒါဆက်ပြောပေးရမှာပါဟုတ်ကဲ့ပါမောက်ပုံတင်ရောင်းဝယ်စာချုပ်ချုပ်ထားတဲ့တန်မိုးလျှော့ထားတဲ့ဆိုတာမောက်ပုံတင်စာချုပ်ချုပ်ရင်ဌာနဆိုင်ရာ6ဦးပါတဲ့အဖွဲ့တစ်ဖွဲ့ကအဲ့ဒီမြေပြင်ကွင်းဆင်းပြီးတော့တန်မိုးဘလောက်တတ်မှတ်တယ်ဆိုတဲ့အတိုင်းတတ်မှတ်ပေးရပါတယ်ဒါညွှန်ကြားချက်အရကျွန်တော်တို့အမေကျော်လာစာနဲ့ထုတ်ထားတဲ့အတိုင်းလုပ်ရတာပါလုတ်ပေးတဲ့အပေါ်မှာအဲ့ဒီတန်မိုးတတ်မှတ်ပေးတဲ့အပေါ်မှာ80ကောင်ကတ်ပြီးတော့မှတ်ပုံတင်ရတာဖြစ်ပါတယ်အဲ့တော့ဒီအဖွဲ့ကအဲ့ဒီတိုင်းလုတ်ထားတယ်ဆိုတော့ဒါဟာတန်မိုးနဲ့တာများတာကတော့တို့အဖွဲ့ရဲ့သုံးသက်ချက်ပုံမှန်မူတည်မယ်နဲ့တာအရက်ထဲကဈေးနှုန်းနဲ့မတူဘူးဆိုရင်ဤထဲကဈေးနှုန်းကမိမိတို့အချင်းချင်းအယောင်းဝယ်တဲ့ဈေးနှုန်းသူကတော့ဥပဒေအရတောင်းပေးခံရတဲ့အဖွဲ့အစည်းကတတ်မှတ်ရတဲ့ဇင်းလုံးတွေဟုတ်ကဲ့ဒါညညွတ်တယ်လို့ပဲကျွန်တော်ဖြေရမှာဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျေးဇူးပါဆရာနောက်မေကွန်တစ်ခုမှာတော့သူကဒီ5စုတောင်ဧက6000စီမံကိန်းကိုတဲ့မြင်လို့မြင်ရရင်ဥပဒေမထွက်ခင်ကပေါ့နော်တိုင်းအစိုးရကနေပြီးတော့လုတ်ပိုင်ခွင့်ပြုတ်ပြီးတော့တဲ့ဧကတချို့မှာဆိုရင်ဒီရော်ဘာစိုက်ပြီးဘူးလုတ်ပိုင်ခွင့်ရခဲ့တယ်ပေါ့နော်မြင်လို့မြင်လဲဥပဒေထွက်ပြီးတဲ့နောက်မှာတဲ့ပြန်လျှောက်ရမယ်ဆိုလို့ပေါ့နော်တိုင်းဒေသကြီးအစိုးရစီကိုဟိုရှောက်လိုက်တာပေါ့တနစ်နီးပါးကြာပြီမဲတဲ့အခုချိန်ထိအမိပေါင်းမရသေးဘူးတဲ့ဒီစိုက်ပြုတ်ထားတာကလည်းနှစ်ပေါင်း20လောက်ကြာပြီပေါ့နော်ရောဘာဘင်တွေကလည်းအောင်မြင်ဖြစ်ထွန်းနေပြီတဲ့ပုံစံခုနှစ်ထုတ်ယူခွင့်မရဘူးဖြစ်နေတယ်တဲ့သူ့အနေနဲ့ဘယ်လိုဆက်လုပ်ရမလဲဆိုတာကိုမသိဘူးတဲ့ဒါကတော့လဲကူဘက်ကမေးလာတာပါဆရာဟုတ်ကဲ့အဲ့ဒီပြဿနာကကျွန်တော်တို့လည်းအခုချိန်ထိကျွန်တော်တို့ကိုယ်တိုင်ဘယ်လိုဖြေရှင်းမလဲဆိုတော့အဖြေရှာတော့မှဖြစ်ပါတယ်ဟုတ်ကဲ့ပါဘာကြောင့်လဲဆိုတော့အဲ့ဒီ5စုတောင်မှဧက6000စီမံကိန်းဆိုတာကရခင်ကတိုင်းမူဥက္ကဋ္ဌဖြစ်တဲ့တိုင်းရန်ကုန်တိုင်းအကျဉ်းသားရဲ့ဖွံ့ဖြိုးရေးကောင်စီကလွတ်ပြောင်းမှုပြေးခဲ့တာပါဟုတ်ကဲ့ပါဆရာအဲ့ဒီအချိန်မှာမြေလွတ်မြေလက်မြေမြားစီမံခန့်ခွဲလို့လုံးလုံးနေထွက်နေပြီးသားပါအဲ့ဒီလုံးလုံးလုံးနေမဆိုင်မဲနဲ့တီးကြနောက်ဝတ္တကတိုင်းမှုတွေကိုလွတ်ပြောင်းမှုပြေးပြီးတော့
တိုင်းမှုတွေရဲ့ခုမြင့်တဲ့မြေချပေးခဲ့တာပါဟုတ်ကဲ့ပါရချပေးခဲ့တာဖြစ်တဲ့အဲ့ဒီအချိန်ကမြေလွတ်မြေလမ်းမြေတိုင်းစီမံခန့်ခွဲလှုပ်လှုပ်လို့ရှိတော့အဲ့လှုပ်လှုပ်နေမှုပဲတိုင်းမှုအမိန့်နဲ့တင်ပေးခဲ့တာဖြစ်ပါတယ်အခုအဲ့ဒီဘလောက်ဘလူတွေဘလောက်ပေးခဲ့တယ်ဆိုတာလည်းပဲရေစင်းဦးစီးဌာနမှာတော့မှမှတ်တမ်းရှိပါဘူးအဲ့ဒီတော့ဒီပြဿနာမှာအခုမြေလွတ်မြေလမ်းမ
တယ်အဲ့တော့သူကအစ်စ်ပြန်လျှောက်အောင်မယ့်အပိုင်းမျိုးပဲဖြစ်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီပြဿနာကလည်းဘာကြောင့်လဲဆိုရင်မြေလွမြေရင်းတွေကိုပေးတဲ့အခါမှာရိုးမကိုရွှေပြူလွှမ်းရမည်ဆိုပြီးတော့တခါတည်းစီမံချက်နဲ့ပေးခဲ့ကြတာ ड़ी ဟုတ်ကဲ့မြေအောင်ရေဖော်ထုတ်ရေးဆိုတဲ့စီမံချက်နဲ့ AOB တိုင်းမှာပေးခဲ့တာ ड़ी မြေလွမြေလန့်မြေရင်းဥပဒေနဲ့တိကျကင်းလွတ်ပြီးတော့ရပ်တည်နေတဲ့မြေတွေဖြစ်နေတော့ကျွန်တော်ကဒီဥပဒေနဲ့ဖြည့်ရှင်းပုံမှာကျွန်တော်တို့ကိုယ်တိုင်ကိုဖြည့်ရှာလို့မတွေ့သေးတာဖြစ်ပါတယ်ဒီနှစ်ထုတ်ပြင်ပုံစံ9ထုတ်ယူခွင့်ရတော့မရပါဘူးပုံစံ9ဆိုတာလေယာဉ်မြေဥပဒေအရပေးရတာပါမြေလွမြေလန့်မြေရင်းဥပဒေကပြီးပြီးတော့ရထားတဲ့သူကတင်တော်တဲ့ဆက်မျိုးဖြစ်ထွန်းမှုလာတဲ့ခါကျတော့ပုံစံခုနှစ်ပြန်လျှောက်အောင်မှဖြစ်တော့သူကမြေလွတ်မြေလက်မြေရင်းတော်လုတ်ပိုင်ခွင့်မရသေးတဲ့အေဝင်ပါမင်းမရသေးတဲ့သူဖြစ်နေတော့ပုံစံခုနှစ်ကပို့ပြီးသူတွေကဝေးနေပါလိမ့်မယ်ဟုတ်ကဲ့အခုသူကရောဘာကြီးရောစိုက်ထားတယ်ပေါ့နော်ဆရာနော်ရောဘာကြီးရောစိုက်ထားတယ်သူအနေနဲ့ပုံစံခုနှစ်ထုတ်ပြီးတော့ပုံစံခုနှစ်လိုချင်လို့ပေါ့အဲ့ဒီပုံစံမျိုးပေါ့နော်တော့ကောင်းတာကတော့ကျွန်တော်တို့အကြံပြုချင်တယ်တော့မြေလွတ်မြေလက်မြေရင်းဥပဒေအရလျှောက်ပါလျှောက်လို့ရှိရင်မြေလွတ်မြေလက်မြေရင်းမှန်ရင်ဒါကလည်းတိုင်းအစိုးရနဲ့တည်းမပြီးပါဘူးဘဟုကော်မတီတိလျှောက်ပြီးတော့နေပြီးတော့အထိလျှောက်ရပါတယ်လျှောက်လွာကတိုင်းရုံးမှာတိုင်းအစိုးရရှိမှာယူပြီးတော့မှပြန်လျှောက်ရပါမယ်အဲ့ဒါကိုတော့မြေလွတ်မြေလက်မြေရင်းများနေဥပဒေထဲမှာဘယ်လိုလျှောက်မှဆိုလဲသိစိတ်ပါတော့သူအဲ့ဒါလေးလေ့လာလိုက်ရင်သူအဆင်ပြေသွားမယ်လို့ကျွန်တော်ယူဆပါတယ်နောက်မေခွန်းတစ်ခုမှဆိုရင်လည်းတရားရုံးမှာအမှုဖြစ်နေတယ်ဒီမြေယာပိုင်ဆိုင်မှုကိစ္စမပြီးပြတ်ခင်တဲ့မြေခွန်းပြေစာထုတ်ပေးလို့ရလားတဲ့ဒီမြေယာပိုင်ဆိုင်မှုအငင်းပွားမှုဖြစ်နေစင်မှာပေါ့နော်တစ်ဖက်ဖက်ကိုလေယာမြေလုတ်ပိုင်ခွင့်ပုံစံခုနှစ်ကိုထုတ်ပေးလို့ရလားဆိုတာသူအယက်သားတယောက်အနေနဲ့သိချင်ပါတယ်တဲ့ဟုတ်ကဲ့မြေခွန်းပြေစာဆိုတာကိုကျွန်တော်တို့ကအရင်စပြီးစဉ်းစားကြည့်ပါမြေခွန်းပြေစာဆိုတာနိုင်ငံတော်ကပိုင်ဆိုင်တဲ့မြေကိုအသုံးပြုတဲ့အတွက်နိုင်ငံတော်ကိုပေးရတဲ့အခွင့်အရေးစာပါဟုတ်ကဲ့အဲ့တော့ဘလို့ပဲတရားရုံးမှာအမှုဖြစ်နေစေအဲ့ဒီမြေနဲ့ပတ်သက်လာရင်သုံးပြုနေသူရှိရင်မြေခွန်ပြေစာထုတ်ကိုထုတ်အောင်ပါပဲဟုတ်ကဲ့ပါမထုတ်လို့ရှိရင်အဲ့ဒီမထုတ်တဲ့ဌာနကတာဝန်ပြက်ကွက်တာပါဟုတ်ကဲ့အဲ့တော့ဒီမြေခွန်ပြေစာထုတ်ပေးမယ်ဒါမြေခွန်ပြေစာကလည်းပိုင်ဆိုင်မှုကိုထောက်ထားပေးတာမဟုတ်ဘူးသူ့ရဲ့နောက်ကျောမှာကိုပါတယ်ဒါပိုင်ဆိုင်မှုကိုထောက်ထားပေးတာမဟုတ်ဘူးဆိုတော့မြေကိုအသုံးပြုနေတော့မြေခွန်ကျွန်တော်ကောက်မှာပါပဲကျူးကျော်နေတော့မှပဲကျွန်တော်ကအခွန်ကောက်ရပါတယ်ဟုတ်ကဲ့ပါဆရာဒါကမြေခွန်ပြေစာအဲ့မြေတရားပိုင်ဆိုင်မှုအငင်းပွားမှုဖြစ်နေစဉ်တစ်ဖက်ဖက်ကိုပုံစံခုနှစ်ထုတ်ပေးလို့ရသလားဆိုတဲ့အခါမှာဒါကလေယာဉ်မြေဥပဒေအရသွားရမယ့်ကိစ္စပါဟုတ်ကဲ့ပါဆရာလေယာဉ်မြေဥပဒေအရကပုံစံခုနှစ်လျှောက်လျှောက်တဲ့အခါမှာအပြိုင်လျှောက်ဟုတ်ကဲ့အပြိုင်လျှောက်ပြီးတဲ့အခါမှာတဲရောက်ကရသွားတဲ့အခါမှာတခါလေယာဉ်မြေလွတ်ပိုင်ခွင့်အငင်းပွားမှုဆိုပြီးတော့မြေယာဉ်မှုငင်းပြန်ဖွင့်ဘယ်လိုမျိုးဖြစ်နေပါလဲသူကအငင်းပွားမှုဖြစ်နေစဉ်ပုံစံခုနှစ်ထုတ်ပေးတယ်ဆိုတော့ဒါလေယာဉ်မြေဥပဒေအရကိုမှားဒီသူဖြစ်စဉ်ကမှားယွင်းနေတယ်လို့ပဲကျွန်တော်မြင်ပါတယ်တဲ့တခုတော့ရှိတယ်သူတရားရုံးမှာအငင်းပွားမှုဖြစ်နေလို့လားဟုတ်ကဲ့တရားရုံးမှာအငင်းပွားမှုဖြစ်နေရင်လည်းပဲဒီလေယာမြေဥပဒေအားနည်းချက်ကရှိနေပြန်ပါတယ်ဘယ်မူကင်းတွေကိုတရားရုံးကဆုံးဖြတ်ရမယ်ဘယ်မူကင်းတွေကိုလေယာမြေစီမံခန့်ခွဲအဖွဲ့ကသာဆုံးဖြတ်ရမယ်ဆိုတဲ့အပိုင်းကလည်းဥပဒေမှာလည်းမပြတ်ပါဘူးမပြတ်တယ်လို့လေယာမြေဥပဒေမှာတရားရုံးကိုလွှဲပေးတာတခုကအမွေဆက်ခံခွင့်ကိစ္စအငင်းပွားရင်ပဲလွှဲပေးတာပါကျန်တာတခုမှတရားရုံးကိုလွှဲပေးမထားပါဘူးအဲ့တော့ဒီဟာတွေကလည်းဥပဒေအားနည်းချက်ကြောင့်ပြည်သူတွေအကြက်တဲတွေ့နေလို့ပဲကျွန်တော်မြင်ပါတယ်ဟုတ်ကျေးဇူးပါပဲဆရာရဲ့အဲဆိုနောက်တစ်ခုကဒီလေယာဉ်မြေလုတ်ပိုင်ခွင့်ပြုလက်မှတ်တဲ့အပြိုင်လျှောက်ထားပြီးတော့တဲ့လေယာဉ်မြေလုတ်ပိုင်ခွင့်ပြုထားတဲ့လက်မှတ်ပုံစံခုနှစ်ထုတ်ပေးခြင်းနဲ့ပုံစံခုနှစ်ထုတ်ပေးပြီးနောက်မှာတဲ့အငင်းပွားမှုဖြစ်ပေါ်လာလို့ရှိရင်တဲ့ဖြည့်ရှင်းခြင်းတို့နဲ့ဆက်ဆက်ပြီးတော့တိလို့လို့တဲ့သူ့အနေနဲ့ဖြည့်ချပေးဖို့မေတ္တာရက်ခံပါတယ်တဲ့ဆရာလေယာဉ်မြေလုတ်ပိုင်ခွင့်ပြုလက်မှတ်အပြိုင်လျှောက်ထားခြင်းဆိုတာဟာဘာလဲမမမရသေးပုံစံခုနှစ်မရသေးတဲ့မြေတရက်ကိုပုံစံခုနှစ်ရရှိဖို့လျှောက်ကြကြတာဖြစ်ပါတယ်အဲ့လိုလျှောက်ထားတဲ့အခါမှာဥပဒေနည်းဥပဒေရကိုကတယောက်တည်းပဲလျှောက်အောင်မယ်လို့တတ်မှတ်မထားပါဘူးဒီမြေဒီလက်မှတ်ကိုကိုရတဲ့ခွင့်ရှိတယ်လို့ယူဆရင်မြေသူမဆိုလျှောက်ထားခွင့်ရှိပါတယ်ဒါနဲ့ပတ်သက်လို့အပြိုင်လျှောက်ထားခွင့်ရှိခြင်းကိုနည်းဥပဒေရှင်းမှလည်းအတိအကျရေးထားပါတယ်တဦးတဲ့ပုံသူများကလျှောက်ထားခြင်းဆိုတဲ့ဟာမျိုးပါထားတာဖြစ်တဲ့အတွက်ဒါလက်မှတ်ကိုလက်မှတ်ကိုလိုချင်တဲ့သူတွေကမိမိရတဲ့ခွင့်ရှိတယ်လို့ယူဆရင်ဒါအပြန်လျှောက်ခွင့်ရှိပါတယ်လောဘငွေပြူလက်မှတ်ပုံစံခုနှစ်ထုတ်ပေးခြင်းဆိုတာကတော့အဲ့ဒါလို့လျှောက်လာတဲ့အခါမှာကျေးရွာလက်စီကနေပြီးတော့
ညွန့်နယ်မြေစင်းကကမ်းဘောလောခေါ်မယ်ကမ်းဘောလောခေါ်ပြီးတဲ့နောက်မှာမှသူ့ရဲ့သဘောထားမှတ်ချက်နဲ့သူညွန့်နယ်မြေစင်းကိုပေးလိုက်မယ်ညွန့်နယ်မြေစင်းကသူ့သဘောထားမှတ်ချက်နဲ့သူခရိုင်မြေစင်းကိုပို့လိုက်မယ်ခရိုင်လက်စီကိုပို့လိုက်မယ်ခရိုင်လက်စီကဘသူ့ကိုရစီဆိုတဲ့ဆိုမဲ့ချက်ပေးလိုက်တဲ့အမှာဘသူ့ကိုတော့ပေးဘသူ့ကိုညင်းပေဆိုတဲ့ဟာထွက်လာလို့ရှိရင်တခါညွန့်နယ်လက်စ
သူတို့ပုံစံခုနှစ်ထုတ်ပေးမယ်ညင်းပေတဲ့လူပုံစံရှစ်ထုတ်ပေးမယ်အဲ့ဒါဟာပုံစံခုနှစ်ထုတ်ပေးခြင်းလုပ်ငန်းစဉ်မှာဒါကကျွန်တော်ရတဲ့အချိန်ရဖြစ်ပါနေဦးတွေမှာအတိအကျပါပါတယ်ပုံစံခုနှစ်နောက်ပြီးနောက်ညင်းပွားမှုဖြစ်လာရင်ဖြစ်ရှင်းခြင်းဆိုရင်ခုနကတော့အပြိုင်လျှောက်တဲ့အခါမှာရှုံးသွားတဲ့သူကခုတုန်းကတော့စီမံခန့်ခွဲရေးသဘောအရပုံစံခုနှစ်ကိုထုတ်ပေးတယ်ဟုတ်ကဲ့အခုပုံစံခုနှစ်တယောက်ထုတ်ပြီးပြီဆိုရင်တော့ဒါမြေယာမှုကင်းသဘောမျိုးဖြစ်သွားပြီမြေယာမှုကင်းသဘောမျိုးဖြစ်သွားတဲ့အတွက်ဒီပုံစံခုနှစ်ထုတ်ပေးတဲ့အပေါ်မှာကျေးရွာလေစီမှာစပြီးမြေယာမှုကင်းဖွင့်ရပါတယ်ကျေးရွာလေစီရဆုံးမဲ့ချက်ကိုတခါမကျင်းတတ်တဲ့သူကမြို့နယ်လေစီကိုစီမံခန့်ခွဲဒါယူကန်တက်ရပါတယ်မြို့နယ်လေစီကဆုံးမဲ့ချက်ကိုမကျင်းတတ်လို့ခရိုင်လေစီတက်ပြီးခရိုင်လေစီရဆုံးမဲ့ချက်ကိုတခါပြန်ပြီးတော့မကျင်းတတ်လို့ရှိရင်ပြည်နယ်တိုင်းလေစီအထိသူတို့ဖြစ်တာဒီဒါအငင်းပွားမှုဖြစ်လာဖြည့်ရှင်းခြင်းပဲဖြစ်ပါတယ်အချို့ဆိုလို့ရှိရင်ဒီပြီးနေလေယာမြေဥပဒေအရပြီးနေတိုင်းလေစီရဲ့ဆုံးချက်ကအပြီးပြတ်ဖြစ်သည်ဆိုပေမဲ့စာကျွန်တော်လျှောက်ထားမှုဆိုင်ရာဥပဒေအရပြောင်းလို့တရားလွတ်တော်ဂျုတ်ကိုတော့စာကျွန်တော်လျှောက်ထားပြီးတော့ဒီအမိကိုပဲဖျက်ပေးဖို့ဒီလျှောက်ချနိုင်တဲ့အခွင့်အရေးကိုလည်းပြည်သူကိုပေးထားပါတယ်ကျေးဇူးပါပါဆရာဟုတ်ကဲ့ပါရှင်အခုလိုဖြေကြားခဲ့တဲ့မေးခွန်းတွေကအများပြည်သူတွေအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်။နောက်လည်းသိလိုတဲ့ဥပဒေအကြောင်းအရာတွေကိုကျမတို့စီကိုပေးပို့ဆက်သွယ်မေးမြန်းနိုင်ပါတယ်။ကျမတို့စီကိုဆက်သွယ်ချင်တဲ့ဆိုရင်တော့ဖုန်းနံပါတ်3926216636369ကိုရုံးချိန်အတွင်းပေးပို့ဆက်သွယ်မေးမြန်းနိုင်ပါတယ်။ဒီအစီအစဉ်ကိုအပတ်စဉ်ဗုဒ္ဓဘူးနေ့တိုင်းမှာအစ်စ်ထုတ်လွှင့်ပြီးတော့တနင်္လာနေ့အင်္ဂါနေ့တွေမှာပြန်လည်ထုတ်လွှင့်ပေးလျက်ရှိပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။